ဇလန်လေးကတော့တက္ကသိုလ်ဝင်ခွင့်စာမှုပွဲဖြေဖို့ရက်ပိုင်းပဲလိုတော့တဲ့အထက်တန်းနောက်ဆုံးနှစ်ကျောင်းသူလေးဒန်ဘီနဲ့စတင်ထားပါတယ်။ဒါပေမဲ့ပြဿနာကသူမဟာတင်းချဘာသာရက်မှာအတော်လေးညံ့ဖျင်းလွန်းတာပါပဲတင်းချချင်းစုအမြဲတမ်းအိပ်ပျော်နေတတ်လို့ဆရာဖြစ်သူကစိတ်တူပြီးတနေ့မှတော့သူမကိုကြောက်တင်ပုံးရှိထွက်ခိုင်းပါတယ်။ဒါပေမဲ့ထုံးစံအတိုင်းဘာပု္ပ္ပာမှမတွက်နိုင်ခဲ့ပါဘူး။စိတ်ပြတ်သွားတဲ့ဆရာကလူပုံအလဲမှာသူမကိုစူပူချင်းမောင်းပါတော့တယ်။အိမ်ပြန်ရောက်တဲ့အခါမှာလည်းသူမကစာမလုပ်ပဲဖုံးဖို့လိုက်တချင်းနားထောင်လိုက်နေပဲအချိန်ဖြုံးနေခဲ့ပါတယ်။ဒါကိုကြည့်ပြီးစိတ်တူသွားတဲ့မိခင်ဖြစ်သူကနင်းတချင်းစာသားတွေအလွတ်ကျက်တလို့သာတင်းချပု္ပ္ပာတွေကိုတွက်နိုင်ရင်ပါရမီရှင်ဖြစ်နေလောက်ပြီလို့ပြောပါတယ်။ဒါအပြင်ဒန်ဘီဟာတင်းချညံ့တဲ့နေရာမှာသူမရဲ့အဖေနဲ့တုတ်တူတာဖြစ်ပြီးဒီပုံစံအတိုင်းဆိုရင်ဘယ်တက္ကသိုလ်ကမှလက်ခံမှာမဟုတ်ဘူးလို့ရေစရာနော်ပြီးပြောပါသေးတယ်။ဒါပေမဲ့ဒန်ဘီကိုအနောက်ရှက်အဖြစ်ဆုံးကတော့သူမအမြဲကြည့်နေကြတမိုင်းနောက်ခံဒရမ်မာဇလန်တွဲကိုမိခင်ဖြစ်သူကလိုင်းပြောင်းပစ်လိုက်တာပါပဲစိတ်ပြတ်သွားတဲ့ဒန်ဘီလည်းအခန်းထဲကထွက်လာပြသူမရဲ့အရင်နှီးဆုံးတငယ်ချင်းအိမ်ကိုထွက်လာခဲ့ပါတယ်တငယ်ချင်းဖြစ်သူကလည်းဒါနဲ့အတွက်ကောလိပ်တက်ဖို့နောက်ဆုံးအခွင့်အရေးပဲအခုမှစာမွေးပွဲကြရင်နှစ်မှာအနာဂတ်လည်းရှိမှာမဟုတ်တော့ဘူးသွားစရာနေရာလည်းရှိမှာမဟုတ်ဘူးလို့ထပ်ပြီးသတိပေးပါတယ်နောက်ရက်မနက်မှာတော့ဒန်ဘီတယောက်အိယာနိုးနောက်ကျပြီးစာမွေးပွဲဖြေဖို့အပြေးလောထွက်လာခဲ့ရပါတယ်မိခင်ဖြစ်သူကလည်းကြောင်းကောင်းကောင်းဝင်နိုင်အောင်အစွမ်းကုန်ဖြေခဲ့ဖို့အားပေးစကားပြောပြီးကြံရစ်ခဲ့ပါတယ်ဒန်ဘီဟာအထူးသဖြင့်တင်းချဘာသာရဲ့အတွက်အရန်ကိုစိုးရိမ်နေပြီးဘတ်စကားပေါ်မှာပါစာကြည့်ရင်စာမွေးပွဲကွင်းထဲကိုရောက်လာခဲ့ပါတယ်ကားပေါ်ကအမြန်ဆင်းပြီးပြေးလာခဲ့ပေမဲ့ထီယူလာဖို့မေ့ကြံခဲ့ပါတယ်စာမွေးပွဲဖြေရမယ့်အဆောက်အုံနာရောက်ခါနီးမှာပဲ PR တွေနဲ့ကြောက်စိတ်တွေကဝင်ရောက်လာပါတယ်သူမအစင်သင့်မဖြစ်သေးပါဘူးကြာရှုံးမဲ့အရေးကိုရင်ဆိုင်ရမယ့်အစားထွက်ပြေးဖို့ပဲစဉ်းစားရင်းထိတ်လန့်တုန်လှုပ်လာပါတယ်သူမဟာရွာသွန်းနေတဲ့မိုးရေထဲမှာထိုင်ချလိုက်ပြီးငါသာဒီကဘာကနေပျောက်ကွယ်သွားရင်ကောင်းမှာပဲလို့စိတ်ထဲကနေတိတ်တဆိတ်ဆူတောင်းနေမိပါတယ်သူမရဲ့ရှိတဲ့မှာတော့မိုးရေကြောင့်ဖြစ်ပေါ်နေတဲ့ရေအိုင်ကလေးတစ်ခုရှိနေပါတယ်။သူမထိုရေအိုင်နာကိုတူးကပ်သွားတဲ့အချိန်မှာပဲထူးဆန်းတဲ့အရာတစ်ခုဖြစ်ပျက်ခဲ့ပါတယ်။ထူးဆန်းတဲ့ဝတ်စုံတွေဝတ်ဆင်ထားတဲ့လူတစုစုဝေးပြီးမိုးရွာချပေးဖို့ဆူတောင်းနေကြတာကိုသူမသတိပြုမိသွားပါတယ်။သူတို့ကမိုးမရွာတာ3နှစ်ရှိပြီဖြစ်လို့လူတွေငတ်မှုခေါင်းပါပြီးတေဆုံးနေကြရတယ်လို့ပြောနေကြပါတယ်။ရုတ်တရက်ဆိုသလိုဒန်ဘီဟာထိုရေအိုင်ထဲကိုကျဆင်းသွားပြီးရေနစ်တယ်လို့ဖြစ်သွားပါတယ်။ဒါပေမဲ့တေဆုံးသွားမဲ့အစားထိုနေရာမှာဒါတင်ပြန်လဲပေါ်ထွက်လာခဲ့ပြီးလုံးဝခြားနားတဲ့ကဘာတစ်တစ်ခုဂျိုဆွန်းခစ်ကိုရောက်ရှိသွားပါတယ်။သူမတေချာမသိပဲဝေခွဲမရဖြစ်နေတာကြောင့်ဘေးနားကလူတွေကိုဒါသမိုင်းနောက်ခံဒရမ်မှာရိုက်ကူးနေကြတာလားလို့ရှောက်မိပါတော့တယ်။သူမရဲ့ထူးဆန်းတဲ့အပြုတ်မှုကိုမြင်လိုက်ရတဲ့ဘရင်ကြီးကထိတ်လန့်သွားပြီးဒါမိတ်ဆာမလားလို့အော်ဟစ်မေးမြန်းပါတယ်။သူမကလည်းပြပြတလဲနဲ့မဟုတ်ပါဘူး။သမီးကအထက်တန်းကျောင်းသူကိုဆန်းပါလို့ဖြေလိုက်ပါတယ်။ဒါပေမဲ့သူမပြောလိုက်တဲ့စကားကသူတို့အတွက်တော့နတ်မှန်တဲ့တစ်ခုလိုဖြစ်နေတာကြောင့်ပို့ပြီးတော့ကြောက်လန့်သွားကြပါတယ်။ရုတ်တရက်စစ်တီတော်တွေကဓားတွေကိုစီနဲ့သူမကိုဝိုင်းထားလိုက်ပါတယ်။ဓားတွေကတကယ်ဓားအစ်စ်တွေဆိုတာတီးလိုက်ရတဲ့အခါဒန်ဘီတယောက်ပြပြတလဲနဲ့သမီးပါလို့ဒီကိုရောက်လာလဲတိပြီးအရှအင်ဖျားမိုးရွာချပေးပါလို့အလွတ်သဘောအော်ပြောလိုက်ပါတယ်လူတွေကလည်းသူမရဲ့စကားကိုစူတောင်းစာလိုမျိုးထက်ဆင်းရွဆိုကြပါတယ်ဒါပေမဲ့အားလုံးခေါင်းပြန်မောကြည့်လိုက်တဲ့အချိန်မှာတော့သူမဟာပျောက်ကွယ်သွားခဲ့ပါပြီသူမဟာဘရင်နန်းတော်ထဲကဝတ်စုံတွေထားတဲ့နေရာကိုအမြန်ထွက်ပြေးသွားပြီးနန်းတွင်းပူရောဟိတ်တူအဖြစ်ရုပ်ဖြက်ကဘရင်ကြီးနဲ့အမတ်တွေရဲ့အစည်းအဝေးတွေကိုခိုးဝင်ခဲ့ပါတယ်အစည်းအဝေးတွင်းမှာဘရင်ကြီးကငါတို့တွေအယူသီးမှုတွေကိုရပ်တန့်ပြီးတိုင်းပြည်ရဲ့ပြဿနာတွေကိုဖြေရှင်းဖို့သိပ္ပံနဲ့တင်ချပညာရက်တွေကိုလေ့လာရမယ်လို့ရုတ်တရက်ကြေညာလိုက်ပါတယ်ဒါပေမဲ့ပူရောဟိတ်ကြီးကကန့်ကွက်ပြီးဒါဟာအန္တရာယ်ရှိတဲ့အတိတ်ပဲမရှိတဲ့အရာဖြစ်ပါတယ်တင်ချဆိုတာအယူသီးမှုတစ်ခုပဲတဘာဝတရားကိုညီမျှခြင်းတွေနဲ့နားလည်ဖို့ဆိုတာမဖြစ်နိုင်ပါဘူးမိုးခေါင်ရတဲ့အဓိကအကြောင်းရင်းကနတ်မင်းတွေဘရင်ကြီးအပေါ်စိတ်ဆိုးနေလို့ဖြစ်ပြီးမိုးရွာစေခြင်းရင်ဘရင်ကြီးနဲ့မိဖုရားခေါင်ကြီးတို့နတ်ပူဇော်ပွဲလုပ်ရပါမယ်လို့ရှောက်တင်ပါတယ်ဒန်ဘီဟာအစည်းအဝေးထဲကနေတိတ်တဆိတ်ပြန်ထွက်မှာသူမရဲ့ဖုန်းကိုရှာဖွေရင်းပြန်ဖမ်းခံရပါတယ်ဘရင်ကြီးရောက်လာမှကိုစောင့်နေတော့မိုးရွာရင်တော့ငါဒီကနေထွက်ပြေးလို့ရမှာပဲလို့တွေးနေမိပါတယ်ဒါပေမဲ့ရောက်လာတဲ့ဘရင်ကြီးကမိုးမရွာတာ3နှစ်ရှိပြီလို့ပြောပြီးသူမကိုလုံးဝသဘောမကျကြောင်းနဲ့ချက်ချင်းကုမျက်ပြရမယ်လို့အမိန့်ပေးလိုက်တဲ့အတွက်ထိတ်လန့်သွားရပါတယ်သူမကပြပြတလဲနဲ့ခဏလေးပါရှင်သမီးကအနာဂတ်ကနေမတော်တဆရောက်လာတဲ့ចောင်းသူတယောက်ပါသမီးသမိုင်းចောင်းတွေကိုအများကြီးသိပါတယ်လို့တောင်းပန်ပါတယ်ဒါနဲ့မရတော့သမီးတင်ချလဲအရန်တော်ပါတယ်လို့အမြန်ထပ်ပြောလိုက်ပါတယ်စိတ်ဝင်စားသွားတဲ့ဘရင်ကြီးကကိုမျက်မှုကိုဆိုင်းငံ့လိုက်ပြီးတက်တည်ပြဖို့အတွက်ပိုက်တာကိုရက်တီအိုရန်ဖေဒဂိုင်းဒွန်ပု္ပ္ပာတစ်ခုကိုတွက်ခိုင်းပါတယ်အစပိုင်းမှာသူမကစာသားတွေကိုနားမလည်လို့ဇဝေဇဝါဖြစ်နေပေမဲ့ဒါဟာပိုက်တာကိုရက်တီအိုရန်ဆိုတာတည်သွားတဲ့အခါမှာတော့အမြန်ပဲတွက်ချက်ပြလိုက်ပါတယ်ဘရင်ကြီးကအရန်အံ့ဩသွားပြီးငါရဲ့ပညာရှိအမတ်တွေတောင်ဒီပု္ပ္ပာမျိုးကို3ရက်လောက်တွက်ရတယ်လို့ညွှန်ဟာပါတယ်အဲ့ဒီအချိန်ကစပြီးအားလုံးကဒန်ဘီကိုဆန်လို့ခေါ်တဲ့ယောက်ျားလေးပညာရှိတဦးဖြစ်ဆက်ဆံကြပါတော့တယ်ဘရင်ကြီးကသူမကိုလူတွေကိုတင်းချတင်ပေးရမယ်အောင်မြင်ရင်အိမ်ပြန်ခွင့်ပေးမယ်လို့အမိန့်ပေးပါတယ်ဒါပေမဲ့သူမရဲ့ပထမဆုံးကျောင်းသားဖြစ်တဲ့ဘရင်ကြီးကိုယ်တိုင်ကကနန်းတောင်မရေတွက်တမှန်သိလိုက်ရတဲ့အခါဒန်ဘီတယောက်အံ့ဩသွားရပါတယ်သူမဟာစိတ်ရှည်လက်ရှည်နဲ့ကနန်းတွေအပေါင်းအနှုတ်ကနေမြောက်ချင်းထိအခြေခံကစပြီးတင်ပေးခဲ့ပါတယ်နောက်ပိုင်းမှာတော့သူတို့ဟာပြိုင်ပွဲမျိုးကဂီတပညာရှင်တဦးနဲ့တင်းချပြိုင်ပွဲရှင်ပြိုင်ဖို့ပြင်ဆင်ကြပါတယ်ဒန်ဘီရှုံးရင်အဖြစ်ပေးခံရမှာဖြစ်ပါတယ်သူမဟာဘရင်ကြ
ဤကိုရဲရဲဝံ့ဝံ့စိန်ခေါ်ခဲ့ပြီးဘရင်ကြီးစာမတွက်တဲ့အခါစိတ်တူပြီးခေါင်းကိုယ်တောင်ထုမိပါသေးတဲ့စစ်တီတွေကဘရင်ကိုခန္ဓာကိုထိပါမှုနဲ့ချက်ချင်းတက်ဖို့ပြေးဝင်လာပေမဲ့ဘရင်ကြီးကတားမြစ်ပြီးရေမောကြော်ဖြတ်ခဲ့ပါတယ်မိဖုရားခေါင်ကြီးလာလေတဲ့အခါတိုင်းလဲသူတို့ဟာတင်ချာစာရွက်တွေကိုဝတ်ထားပြီးဂီတလေးကျင့်နေဟန်ဆောင်ခဲ့ကြပါတယ်တနေ့မှာဘရင်ကြီးကဒံဘီပိုက်စာနေတာကိုသတိပြုမိပြီးအတူစားဖို့ဖိတ်ခေါ်ပေမဲ့သူမကနန်းတွင်စားစာတွေကိုသဘောမကျတာကြောင့်ဘရင်ကြီးကိုမိဖို့ချောင်စီခေါ်သွားခဲ့ပါတယ်ပြီးတော့သူမရဲ့လွယ်အိတ်ထဲကပါလာတဲ့ပါဝင်ပစ္စည်းတွေနဲ့အရသာရှိတဲ့အသင့်စားခောက်ဆွဲချောက်ကိုချက်ပြုတ်ပေးခဲ့ပါတယ်ဘရင်ကြီးကဆက်ပေမဲ့လည်းအရန်သဘောကျသွားပါတယ်ဒံဘီကရေကမ်းပေးပေမဲ့ဆက်တဲ့အရသာကိုကြိုက်လို့ဆိုပြီးညှင်းပယ်ခဲ့ပါတယ်နောက်ရက်မနက်မှာတော့ဘရင်ကြီးရဲ့အော်ဟစ်တန်ကိုတနန်းတော်လုံးကြားရပါတော့တယ်။ဒံဘီသွားကြည့်တဲ့အခါဘရင်ကြီးကသူမမိစ္ဆာမန္တန်နဲ့ပြူစားထားတယ်ဆိုပြီးနားမှာအဆောင်လက်ဖွဲ့တွေကတ်ထားတာကိုတွေ့ရပါတယ်။ဒံဘီကမျက်လုံးပင့်လိုက်ပြီးကြည်စူးစားပါဦးအရှင်မင်းကြီးရဲ့ဒါကခောက်ဆွဲ6ကြောင်ဖြစ်တာပါ။အောက်လန်းနဲ့မဟုတ်ပါဘူး။ငရုတ်သီးတွေဝမ်းထဲရောက်သွားလို့အပူလွန်တာပါလို့ရှင်းပြပါတယ်။အဲ့ဒီခါဘရင်ကြီးကဝမ်းအစာအိမ်ဆိုတာဘာလဲလို့မေးပါတယ်။ဒါနဲ့ဒံဘီလည်းအစာအိမ်ဦးမကြီးဦးသိန်းတွေကြတောင်းတဲ့နှလုံးအကြောင်းကိုပါထိုင်ပြီးရှင်းပြပေးခဲ့ပါတယ်။ဘရင်ကြီးရဲ့ရင်ဘတ်ပေါ်လက်တင်ခိုင်းပြီးနှလုံးခုန်တာကိုခန်းစားကြည့်ခိုင်းပေမဲ့ဘရင်ကြီးကဘာမှမခံစားရဘူးလို့ပြောပါတယ်။သူမကပြုံးပြီးရပါတယ်။တနေ့ကျရင်အရှင်မင်းကြီးချစ်ရမယ့်သူနဲ့တွေ့တဲ့အခါအလိုလိုတိလာပါလိမ့်မယ်လို့ပြောခဲ့ပါတယ်။သူမရဲ့ဗဟုသုတကြွယ်ဝမှုကိုအံ့ဩမိတဲ့ဘရင်ကြီးကဒံဘီကိုပါရမီရှင်ပညာရှိတဦးအဖြစ်မြင်လာပြီးတင်ချတင်မကပဲတိတ်ပံနဲ့စိုက်ပျိုးရေးအထိဂျိုဆွန်းရဲ့ပညာရှိအမတ်အားလုံးကိုတင် जा ပြသပေးဖို့တောင်းဆိုပါတယ်။အဲ့ဒီညမှာဘရင်ကြီးကသူမကိုမန်တာရင်လိမ်မော်တီးတစ်လုံးပေးတဲ့အခါဒံဘီကဘာခန်းနာမှမရှိပဲကျေးဇူးပဲလို့ပြောလိုက်တာကြောင့်ဘရင်ကြီးစိတ်ဆိုးသွားပါတယ်။နင်ကဂျိုဆွန်းရဲ့လေလွင့်သူတယောက်ပဲဒီအသီးကိုအနည်းဆုံး3ရက်လောက်တင်ထားပြီးမှစားတင်တာကောင်းချီးပေးတာကိုတန်ဖိုးမထားဘူး။လို့အရန်ဒရမာခင်းမနေပါနဲ့လို့ပြန်ပြောပါတယ်နောက်တော့သူတို့နှစ်ယောက်နန်းတွင်းဝင်းထဲမှာဘောလုံးကစားကြပြီးဘရင်ကြီးကိုနှစ်ပေါင်းများစွာအတွင်းပထမဆုံးအကြိမ်ပြေးလွှားစေခဲ့ပါတယ်နောက်ရက်မှာတော့ဘရင်ကြီးဟာမိဖုရားလောင်းနဲ့ထိုင်နေရင်အဲ့ဒီညဟင်းချိုထဲမှာချစ်စေးတစ်မျိုးပါလာလိမ့်မယ်လို့ပြောပြခဲ့ပါတယ်ဒါပေမဲ့ကံကြမ္မာကအလှည့်ပြောင်းဖြစ်သွားပြီးအဲ့ဒီဟင်းချိုခွက်ကဒံဘီလက်ထဲရောက်သွားခဲ့ပါတယ်ဒံဘီတယောက်ထူးဆန်းတဲ့အပြုမှုတွေလုပ်ပြီးနန်းတော်ထဲမှာလည်းအိပ်ပျော်သွားပါတယ်သူမနိုးလာတဲ့အခါဘရင်ကြီးကိုတောင်းပန်ပေမဲ့ဘရင်ကြီးကဘာမှမဖြစ်ခဲ့ဘူးသွားတော့အားလုံးကိုမေးလိုက်ပါလို့ပဲပြောပါတယ်သူတို့နှစ်ယောက်အပြင်မှာလမ်းလျှောက်နေတော့ဘရင်ကြီးကနင်သာတီတာဝန်ကိုအောင်မြင်ရင်လွတ်တော်မှာယာရုကြီးကြီးရမယ်အပြင်တော်ဝင်မြင့်တကောင်ပါရလိမ့်မယ်လို့ပြောပါတယ်ဒါပေမဲ့ဒံဘီကသမီးဘာမှမလိုချင်ပါဘူးမိုးရွာတာနဲ့သမီးရဲ့ကဘာကိုပြန်มาပါလို့ညှင်းပယ်ပါတယ်ဘရင်ကြီးကလည်းဒါဆိုအခုကစပြီးငါ့ကိုဘရင်တပားလို့မဆက်ဆံနဲ့ငါတို့ကရင်ဘက်ချင်းတူတဲ့တငယ်ချင်းတွေပဲလို့ဆိုပါတယ်ဒါပေမဲ့နောက်ရက်မှာတော့ကပ်ပေးဆိုးတစ်ခုဆက်ရောက်လာပါတယ်ဒံဘီဟာဘရင်ကြီးကိုပြည့်ရပြူးမှုနဲ့ဖမ်းဆီးခံရပြီးခြေလက်တွေကိုကျိုးတုပ်ကနှိပ်စက်ခြင်းခံရတော့မဲ့အခြေအနေရောက်သွားပါတယ်ဘရင်ကြီးကကြားဖြတ်ဝင်ရောက်ပြီးဒီပညာရှိလေးမှာတန်ဖိုးရှိတဲ့အသိပညာတွေရှိတယ်လို့ပူရောဟိတ်တွေကိုရှင်းပြပါတယ်ဒါကိုအခွင့်ကောင်းယူပြီးပူရောဟိတ်ကြီးကကောင်းပြီးဒါဆိုရင်အခုကစပြီးနှစ်ပတ်အတွင်းမိုးမရွာရင်သူ့ကိုကွပ်မျက်ရမယ်လို့စိန်ခေါ်ပါတယ်ဒံဘီကအရှုံးမပေးပဲအရာအလုံးကိုဆက်လက်တွက်ချက်လေ့လာနေခဲ့ပါတယ်။နန်းတွင်းဂီတပညာရှင်ကလည်းသူမကိုမိုးရေတိုင်းကရိယာ rain gouge ပြုလုပ်ဖို့ကူညီပေးခဲ့ပါတယ်။ထို့အချိန်မှာပဲရုတ်တရက်ကောင်းကင်ကနေမိုးတွေတဲတဲမဲမဲရွာချလာပါတော့တယ်။ဒံဘီတယောက်အရန်ကိုဝမ်းသာသွားပါတယ်။ဒါပေမဲ့ဘရင်ကြီးကသူမမိုးရွာရင်ပြန်မယ်လို့ပြောခဲ့တာကိုရုတ်တရက်တတိယသွားပြီးသူမရှိရအိမ်စီကိုအပြေးလွှားသွားခဲ့ပါတယ်။မိုးရေတိုင်းကရိယာရှိမှငိုနေတဲ့ဒံဘီကိုတွေ့ရတဲ့အခါဘရင်ကြီးကမင်းအခုချက်ချင်းထွက်ပြအေးရမယ်ငါမင်းပြည်ကိုသွားမဲ့တင်မောတစည်းပြင်ဆင်ပေးထားတယ်လို့ပြောပါတယ်ဒါပေမဲ့ဒံဘီကခေါင်းခါပြီးတမိတဘွားလုံးထွက်ပြေးခဲ့တာကိုကဘာကနေထွက်ပြေးခြင်းလို့သာဒီကိုရောက်လာခဲ့တာလို့ပြောပြီးညင်းဆိုပါတယ်ထို့အချိန်မှာပဲပူရောဟိတ်ကြီးရဲ့အမိတ်အရဒံဘီကိုတတ်ဖို့ရောက်လာတဲ့နန်းတွင်းဂီတပညာရှင်ရောက်ရှိလာပါတယ်ဂီတပညာရှင်ကဒံဘီကိုမြင်းပေါ်တင်ပြီးတောအုပ်ထဲအထိခေါ်ဆောင်သွားပြီးမှမင်းကလေးဆိုတာငါသိတာကြပြီးဒါပေမဲ့ငါကလူကောင်းမှုလို့လှုပ်ဝက်ချက်ကိုထိမ့်သိမ့်ပေးမယ်လို့ပြောပါတယ်သူမကလည်းယောက်ျားလေးအလုပ်ကိုလိုချင်လို့ရုပ်ဖြတ်ခဲ့ရတာပါလို့ရှင်းပြပါတယ်တစ်ချိန်တည်းမှာပဲနန်းတော်ထဲမှာပူရောဟိတ်ကြီးကဒံဘီတင် जा ပေးခဲ့တဲ့သိပ္ပံပညာတွေနဲ့အထူးသဖြင့်သူမတီထွင်နေတဲ့စာရေးသားတဲ့တီထွင်ဆဲကိုရီးယားအခရာတွေကိုဖျက်ဆီးပစ်ဖို့ဘရင်ကြီးကိုနားချနေပေမဲ့ဘရင်ကြီးကလက်မခံပဲဒံဘီကိုရှာဖို့မြင်းစီးပြီးထွက်လာခဲ့ပါတယ်။တောအုပ်ထဲမှာစစ်တီတွေကဒံဘီနဲ့ဂီတပညာရှင်ကိုလိုက်မိသွားတဲ့အခါဂီတပညာရှင်ကဒံဘီကိုအလွတ်ရုံခိုင်းပြီးစစ်တီတွေကိုတားဆီးတိုက်ခိုက်ပေးခဲ့ပါတယ်။ဒံဘီဟာလမ်းခွဲတစ်ခုစီရောက်တဲ့အခါဘယ်သွားရမှန်းမသိဖြစ်နေတော့နေမင်းကြီးကဂျိုဆွန်းရဲ့နာရီပဲလို့ဘရင်ကြီးပြောခဲ့ဘူးတာကိုသတိရပြီးနေအောင်ကြီးနောက်ကိုလိုက်သွားရကနေပင်လယ်ကမ်းခြေကိုရောက်သွားပါတယ်။အဲ့ဒီနေရာမှာတော့ဘရင်ကြီးကသူမကိုကြိုတင်စောင့်ဆိုင်နေခဲ့ပါပြီ။အဲ့ဒီညမှာသူတို့နှစ်ယောက်ရှင်တွဲထိုင်ပြီးကျယ်တွေကိုကြည့်ကြပါတယ်။ဒံဘီကအနာဂတ်မှာဒီလိုကျယ်တွေကိုမမြင်ရဘူး။အလင်းဆုံးကျယ်တွေကိုပဲမြင်ရတာလို့ပြောတဲ့အခါဘရင်ကြီးကအခုမင်းမြင်နေရတဲ့ကျယ်တွေကမင်းမြင်ခြင်းတဲ့ကျယ်တွေပဲ။ဒါပေမဲ့တေချာစိုက်ကြည့်ရင်ကျယ်တွေအများကြီးရှိနေတာကိုတွေ့ရလိမ့်မယ်။အရာရာကအမြဲတမ်းရှိနေပြီးသားပါ။မင်းရဲ့နှလုံးသားကမြင်ဖို့ဆုံးဖြတ်လိုက်တဲ့အခါမှာပေါ်လာတာပါလို့ပြန်ပြောပါတယ်။ပြီးနောက်ဘရင်ကြီးကဒံဘီကိုချစ်မြတ်နိုးချောင်းဖွင့်ပြောခဲ့ပြီးစင်ရဲသားပြည်သူက
ဒီပါစာတက်မြောက်အောင်လွယ်ကူတဲ့အခရာအသစ်ကိုတီထွင်ခြင်းတယ်လို့ပြောပါတယ်။အဲ့ဒီအခါဒန်ဘီကသူမရဲ့အိတ်ထဲကအနာဂတ်ငွေစက္ကူကိုထုတ်ကြည့်လိုက်တဲ့အခါငွေစက္ကူပေါ်မှာပါနေတဲ့ဘရင်ကြီးရဲ့မျက်နှာဘရင်စီကျုံကိုတွေ့လိုက်ရပြီးဘရင်ကြီးတကယ်ပဲအောင်မြင်လိမ့်မယ်ဆိုတာသဘောပေါက်သွားပါတယ်။နန်းတော်ကိုပြန်ရောက်တဲ့အခါဘရင်ကြီးကပြည်သူတွေကိုအကျိုးပြုတဲ့သူတွေကိုယာရုတိုးမြင့်ပေးမယ်လို့ကြေညာပါတယ်။ဒါပေမဲ့အမတ်တွေကဒန်ဘီကိုဆန်ကိုနှင်ထုတ်ဖို့သို့မဟုတ်ကွပ်မျက်ဖို့တောင်းဆိုကြပါတယ်။ဒါတောင်မှဒန်ဘီကဘရင်ကြီးကိုတင်ချာနဲ့စာရေးသားတွေကိုပူရောဟိတ်တွေမသိအောင်တိတ်တဆိတ်ဆက်လက်တင်ကြားပေးခဲ့ပါတယ်။တနေ့မှာတော့ဒန်ဘီဟာနန်းတော်ထဲလမ်းလျှောက်ရင်းမိဖုရားခေါင်ကြီးပုံရှိုးကွယ်ရှိုးမှုစားနေတာကိုတွေ့သွားပါတယ်။ဝိတ်တက်ပြီးအလှပြတ်မှဆိုလို့အစားလျှော့ခိုင်းထားတာဖြစ်ပါတယ်။ဒန်ဘီကသူမရဲ့ခောက်ဆွဲ6ခုကိုပေးလိုက်ရကနေသူတို့နှစ်ယောက်တငယ်ချင်းတွေဖြစ်သွားကြပါတယ်။ရက်အနှဲငယ်ကြာတော့မိဖုရားခေါင်ကြီးကဘရင်ကြီးကိုအကြောင်းစုံတည်ပြီးဖြစ်ကြောင်းနဲ့ဒန်ဘီကိုဘရင်ကိုလှုပ်တော်ဖြစ်တင်မြောက်ဖို့မေတော်ကြီးကိုပါအတိပေးထားပြီးပြီလို့ရှောက်တင်ပါတယ်။ရုတ်တရက်ဒန်ဘီတယောက်နန်းတွင်းအပြိုတော်တွေရဲ့အလှပြင်ပေးခြင်းကိုခံရပြီးဘရင်ကြီးနဲ့ပထမဆုံးအတူအိတ်ဆက်ဖို့ပြင်ဆင်ပေးနေမှန်းသိလိုက်ရတဲ့အခါလန့်ပြီးထွက်ပြေးပါတော့တယ်။ဘရင်ကြီးကလိုက်ရှာပြီးသူမကိုအခန်းတစ်ခုထဲဆွဲခေါ်သွားပါတယ်။ဒန်ဘီကကျွန်တော်တို့ကတငယ်ချင်းတွေပဲလေသမီးက16နှစ်ပဲရှိသေးတာလို့အော်ဟစ်ကန့်ကွက်တဲ့အခါဘရင်ကြီးကရင်မောပြီး16နှစ်ဆိုတာလူကြီးဖြစ်ဖို့3နှစ်တောင်လိုသေးတာပဲမင်းကလေးမဟုတ်တော့ပါဘူးပြီးတော့မင်းကလေးဆိုတာငါသိတာကြားပါပြီငါမင်းကိုဘာမှမလုပ်ပါဘူးဒါပေမဲ့ဒီညတော့ဒီမှာပဲနေရမယ်လူတွေအားလုံးစောင့်ကြည့်နေကြလို့ပါငါမင်းကိုအရှင်လက်စားပြစ်မှာမဟုတ်ပါဘူးလို့နှစ်သိမ့်ပေးပါတယ်နောက်ရက်မနက်မှာဒန်ဘီကဂီတပညာရှင်ကိုတွားတွေ့တဲ့အခါသူကမင်းအနာဂတ်ကိုတကယ်ပြန်ကျင်တာတေချာလားလို့မေးပေမဲ့သူမဘာမှမဖြေနိုင်ပဲတွေးဝေနေခဲ့ပါတယ်နောက်တော့မိဖုရားခေါင်ကြီးကလူတစ်ယောက်တွေ့ချင်နေတယ်ဆိုလို့တွားတွေ့ရမှာသူမရဲ့တကယ်မိခင်နဲ့တပုံစံနဲ့တူလာတဲ့မေတော်ကြီးကိုတွေ့လိုက်ရလို့ဒန်ဘီတယောက်ဝမ်းနဲ့ပက်လက်ငိုကြွေးပါတော့တယ်အဲ့ဒီညမှာသူမကူညီတိဆောက်ပေးခဲ့တဲ့ရက်စွဲတွေလတွေကိုတိတိကျကျတိုင်းတာနိုင်မဲ့ဂျိုဆွန်ရဲ့နက္ခတ္တဗေဒစနစ်တစ်ကိုတွားရောက်ကြည့်ရှုခဲ့ပါတယ်ပြီးနောက်ဘရင်ကြီးကသူမကိုခေါ်သွားပြီးသူကိုယ်တိုင်တီထွင်ထားတဲ့အခရာ28လုံးပါတဲ့စာရေးသားတဲ့ဟန်ကူဟန်ကိုပြသခဲ့ပါတယ်ခမ်းမဆောင်ကြီးရဲ့အလယ်မှာဘရင်ကြီးကဒန်ဘီကိုထိုင်ခိုင်းပြီးအိမ်အောင်ပြုခြင်းရဲ့ပြရုပ်ဖြစ်တဲ့တော်ဝင်စံထိုးကိုစင်ញံပေးကငါနဲ့အတူထာဝရရှိနေပေးပါလို့တောင်းဆိုပါတယ်ဒန်ဘီကငိုပြီးမရပါဘူးမိုးရွာရင်ပြန်မယ်လို့သမီးကိုကတိပေးထားတာသမီးမေညှော်နေလိမ့်မယ်လို့ညင်းဆိုပါတယ်ဘရင်ကြီးကဒါဆိုအမေစီခဏသွားတွေ့ပြီးပြန်လာခဲ့လေဒီမှာအတူနေကြမယ်လို့အတင်းဆွဲထားပေမဲ့ဒန်ဘီကထညင်းပါတယ်ဒါကြောင့်ဘရင်ကြီးစိတ်ပြတ်သွားပြီးမင်းပြောတာမှန်ပါတယ်အနာဂတ်ကဒီဂျိုဆွန်းခစ်ထက်ပိုကောင်းတာပေါ့မင်းစိတ်ကြိုက်တာလို့တော့လို့ပြောပြီးစိတ်ပြက်လက်ပြက်ထွက်သွားပါတယ်ဒန်ဘီခမ်းမထဲမှာတယောက်တည်းကြံရင်နေတော့ရုတ်တရက်အနောက်ကနေခေါင်းကိုအိုက်ခံရပြီးတတိလစ်သွားပါတယ်တစုံတယောက်ကသူမကိုဓာတ်နဲ့ထိုးပြီးခမ်းမဆောင်ကြီးကိုပါမိရှုလိုက်ပါတယ်ဘရင်ကြီးကြားသိရတဲ့အခါအသက်အန္တရာယ်ကိုမငဲ့ကွက်ပဲမိရှန်တွေကြားထဲပြေးဝင်ပြီးဒန်ဘီကိုကဲထုတ်ခဲ့ပါတယ်နောက်ရက်မှာဘရင်ကြီးကပူရောဟိတ်ကြီးကိုခေါ်ယူပြီးမင်းကအတွက်သူမဘလောက်အတိတ်ပဲရှိလဲတည့်ရသားနဲ့ဘာလို့ဒါမျိုးလုပ်ရတာလဲလို့စစ်မေးပါတယ်ပူရောဟိတ်ကြီးကဒီစာရေးသားတစ်တာပြန်ပွားသွားရင်လူငယ်တွေလွတ်လပ်စွာတွေးခေါ်လာကြပြီးတိုင်းပြည်ပျက်စီးလိမ့်မယ်ကျွန်တော်မျိုးတရားမှာကိုမကြောက်ဘူးအနာဂတ်ပျက်စီးမှာကိုပဲကြောက်တာပါလို့အေးဆက်စွာဖြေပါတယ်ဘရင်ကြီးကလည်းမင်းတားဆီးပေမဲ့လည်းငါပြည်သူတွေအတွက်ဒီစာပေကိုတိဆောက်မှာပဲငါတို့မရှင်တန်ရတော့မယ့်အနာဂတ်ကိုငါတို့ဘာလို့ကြောက်နေရမှာလဲလို့ပြန်လဲမိန့်ကြပါတယ်မကြခင်မှာပဲကောင်းကင်ကြီးညှို့မိုင်းလာပြီးမိုးဖွဲဖွဲလေးတွေစတင်ရွာသွန်းလာပါတော့တယ်ဒန်ဘီဟာနန်းတော်ထဲကတငယ်ချင်းတွေကိုတယောက်ချင်းစီလိုက်လံနှုတ်ဆက်ပါတယ်ဘရင်ကြီးကသူမကိုအဝေးဆုံးအထိလိုက်ပို့ပေးခဲ့ပြီးကမ်းခြေကရေအိုင်ငယ်လေးစီရောက်တဲ့အခါဒန်ဘီဟာရေအိုင်ထဲကိုပြန်လဲတက်ဆင်းပြီးနှင်းမြုပ်ပြောက်ကွယ်သွားခဲ့ပါတယ်ခဏအကြာမှာတော့ဒန်ဘီဟာသူမရဲ့အနာဂတ်ကဘာကရေအိုင်ထဲကနေပြန်လဲပေါ်ထွက်လာခဲ့ပါတယ်သူမပတ်ဝန်းကျင်ကိုကြည့်လိုက်တဲ့အခါစက္ကန့်ပိုင်းလောက်ပဲကြာမြင့်ခဲ့သေးပြီးစာမှုပွဲဖြစ်ဖို့အချိန်မီသေးမှန်းသိလိုက်ရပါတယ်သူမစာမှုပွဲခမ်းမစီအစွမ်းကုန်ပြေးသွားခဲ့ပြီးဝင်ခွင့်စာမှုပွဲကိုအောင်မြင်စွာဖြည့်ဆို့နိုင်ခဲ့ပါတယ်အိမ်ပြန်ရောက်တဲ့အခါသူမကိုစိုးရိမ်တကြီးစောင့်နေတဲ့မိခင်ဖြစ်သူကိုအတင်းဖက်ထားမိပါတော့တယ်ဒန်ဘီရဲ့စရိုက်တွေတွေးခေါ်တွေအားလုံးဟာဒီခီးစဉ်ပြီးမှလုံးဝပြောင်းလဲသွားခဲ့ပြီးမိမိဘေးနားကလူတွေနဲ့အရာရာကိုပုံမတံပိုးထားတက်လာခဲ့ပါတယ်လအနှင်းငယ်ကြာပြီးနောက်တနေ့မှာတော့ဒန်ဘီကျောင်းကအထွက်မိုးတွေတဲတဲမဲမဲရွာချလာပြန်ပါတယ်ထို့အချိန်မှာပဲတစုံတစ်ယောက်ကသူမရဲ့ခေါင်းပေါ်ကိုထီးလေးလာမှုပေးပါတယ်သူမမောကြည့်လိုက်တဲ့အခါဂျိုဆွန်းခစ်ကဘရင်ကြီးနဲ့တပုံစံနဲ့တူတဲ့သူတစ်ယောက်ကိုတွေ့လိုက်ရပါတယ်သူကပြုံးပြီးငါတို့တွေဟိုးအရင်ကဘတ်စကားပေါ်မှာစုံခဲ့ဘူးလေလေမင်းထီကြံခဲ့တာလေလို့ပြောလိုက်ရင်းနဲ့ပဲဇလန်းလေးကပြီးဆုံးသွားပါတော့တယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်ဇလန်းလေးပေါ်ခန်းစားချက်တွေကိုအောက်ကခါမန်မှာရေးသားပေးခဲ့ကြပါဦးနော်နောက်ထပ်ဘယ်လိုဇလန်းမျိုးကိုအချင်းချုပ်တင်ဆက်ပေးစေချင်လဲဆိုတာကိုလည်းပြောခဲ့ပေးပါဦးခင်ဗျာ